topic เนี่ยပတ်သက်ပြီးတော့ဗောနော်ဆိုတော့ကျွန်တော်တို့တွေခုနကတည်းကလည်း video တွေကြည့်ခဲ့ရတယ် environmental shock plane no sustainable development no ဗောနော်အခုနောက်ပိုင်းအရန်ခေစားနေရဲ့စကလုံးဒီပေါ့နော်အဲဆိုတော့အဲကျမတို့အခုလက်တော်ပြောပြောနေရပေါ့နော် sustainable development ရေရှည်တည်တဲ့ဖွံ့ဖြိုးရေးပေါ့နော် sustainable development နဲ့ sustainable environment ဆိုတာပေါ့နော်ဆိုတဲ့နေရာမှာရေရှည်တည်တဲ့မှုဆိုရယ်ဝေါ်ရတဲ့သဘောတဘာဝဘယ်လိုရှိပါသလဲပေါ့နော်နောက်တစ်ခုကကျတော့ဒီဘယ်လောက်ထိကျန်ဝန်းနဲ့ဆိုင်ပါသလဲဒီဒီစကလုံးတစ်ခုရေဝေါ်ရတဲ့ဘယ်လောက်ထိကျန်ဝန်းနဲ့ဆိုင်လဲနောက်တစ်ခုကကျတော့ဘယ်လိုမျိုးလူတွေကကိုခံယူထားကြလဲပေါ့နော်ပြန်ရတော့ကွာကြပုံဝင်ကြီးဆိုင်ရာနဲ့ပတ်သက်လိုက်လို့ရှင်လို့ရှင်ရောဒီအဲ့နှစ်ခု sustainable development နဲ့ sustainable environment ဆိုတာတွေဆက်ဆက်လိုက်လို့ရှင်ဘလို့ပုံဖော်ပေးလို့ရမလဲရှင်ဟိုဒီမေးခွန်းလေးတွေကိုတစ်ချဲပေါ့နော်အာဆရာမဖေးတတ်ဖို့အတွက်ကျွန်မလေးစားတာဖိတ်ခေါ်ပါတယ်ရှင်ဟုတ်ဟုတ်ကဲ့ပါကျွန်မကတော့ဒေါက်တာဝင်းမင်းတန်ဖြစ်ပါတယ်ဘောဂဗေဒဌာနကနေပြီးတော့ကတိကအဖြစ်နဲ့အာပြင်ဆင်ယူလာခဲ့တဲ့ဆရာမတယောက်ဖြစ်ပါတယ်အခုလက်ရှိလဲအဲဘောဂဗေဒနဲ့သက်ဆိုင်တဲ့စီးပွားရေးပညာနဲ့သက်ဆိုင်တဲ့နောက်ဒီတဘာဝပတ်ဝန်းကျင်ဆိုင်ရာကိစ္စနဲ့ပတ်သက်တဲ့နောက်တစ်ကောင်ခီးသွွားလုပ်ငန်းနဲ့ပတ်သက်တဲ့ခီးသွွားလုပ်ငန်းကလည်းတဘာဝပတ်ဝန်းကျင်ကိုအခြေခံတာပဲဆိုတော့လေဒါနဲ့ပတ်သက်တဲ့သဘောတရားတွေကိုအခုအချိန်ထိသင်ကြားသင်ယူဆဲဖြစ်ပါတယ်သင်ကြားတာတွေမဟုတ်ပါဘူးချင်းသင်ယူစဲလဲဖြစ်ပါတယ်ဒါကြောင့်ဒီနေ့နောက်ထပ်ပြောမယ်ဆရာနှစ်ယောက်ဆရာပညာကိုလည်းဒီမှာသင်ယူသွားမှာဖြစ်တယ်လို့ဒီပွဲကိုစိတ်ဝင်စားပြီးတော့တက်ရောက်လာတဲ့သူတွေစီကအမြင်သီးသီးကိုလည်းဒီမှာသင်ယူသွားမှာဖြစ်ပါတယ်ဒီမှာကဒီပွဲမှာသင်ကြားမဲ့သူမဟုတ်ပါဘူးရှင်ဒီမှာကမျှဝေမဲ့သူဖြစ်ပါတယ်ဒီမှာလေ့လာခဲ့တဲ့ပညာရပ်တွေဟာအလုံးသိတဲ့အတိုင်းပဲပေါ့နော်စစချင်းမှာတရားသဘောပြောတယ်လို့လည်းမထင်ကြပါနဲ့လူဆိုတာအသင်မျိုးတွေဆိုတော့လေသေသွားရင်ဘာမှမပါပါဘူးကိုနောက်ပါလေအဲ့တော့တသက်တာမှာကျမ16နှစ်ဒီကြောင်းပြီးတဲ့ဟာပေါ့နော်18နှစ်စတယ်ကစီဝါရေးပညာကိုလေ့လာခဲ့ပါတယ်။ဒါတဲ့သူတယောက်လည်းဖြစ်ပါတယ်။တစ်ဖက်မှာတဲ့ပေးတာကြီးပဲလုပ်နေလို့မရဘူးတဲ့။ဖြည့်စွမ်းမှုလည်းလိုအပ်တယ်တဲ့။ဖြည့်စွမ်းတဲ့အခါကျမှသာကျမတို့ကကြဲကြဲပြန့်ပြန့်ညင်ပြီးတော့ကြဲကြဲပြန့်ပြန့်မျှဝေနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့အခုအချိန်ထိလည်းတစ်ဖက်မှာရနိုင်သလောက်ပေါ့နော်။ကိုသင်နဲ့14 15ငါနဲ့ရွယ်ကလေးတွေစီကလည်းဒီမှာသင်ယူပါတယ်။တက္ကသိုလ် level 18 19တွေစီကလည်းသင်ယူပါတယ်။နောက်ပြီးတဲ့အခါကျတော့ဒီ master level ကျောင်းသူကျောင်းသားများစီကသင်ယူသလိုအရင်ကျမဒီမှာလည်းသင်ခဲ့တာဆိုတော့အသက်60ကျော်အရွယ်တပည့်သင်တန်းသားတွေစီကလည်းကျမပြန်လည်ပြီးတော့မှလက်တွေ့လုပ်ငန်းတွေကိုသင်ယူပါတယ်။တစ်ဖက်ကတော့ကျမကစာပေကိုလေ့လာပြီးတော့မှပြန်လည်ပို့ချပါတယ်။အဲ့တော့ဒီသင်ထားတဲ့ပေါ့နော်ကျမဖတ်ထားတဲ့ဘေးကနေလေ့လာထားတဲ့ဒီပညာရဲ့အသီးသီးအားဆိုရင်ကျမသင်ရင်ကျမနောက်ကိုပါမှာမဟုတ်ပါဘူး။ဒါကြောင့်မလို့ဘလို့ပဲဖြစ်ဖြစ်ဘုသူတ္တလို့ငါနားထောင်မဲ့သူတွေပဲဖြစ်ဖြစ်ကျမတို့ရဲ့ဒီ webinar လေးကနေတစ်ခုခုကိုယ့်ရဲ့လုပ်ငန်းမှာအသုံးချနိုင်ဖို့ပဲဖြစ်ဖြစ်တခုခုရရှိသွားမယ်ဆိုရင်တော့ကျမတို့ဒီအချိန်ပေးပြီးတော့လောက်ရဂျိုးနဲ့ပါတယ်လို့ယူဆပါတယ်။နောက်လည်းတကယ်လို့သာဆက်ရထက်တန်မယ်ဆိုရင်တော့ဒီလို free talk လေးတွေကိုကျမပူပေါင်းပြီးတော့ဆက်လက်ဆောင်ရွက်သွားမှာဖြစ်ပါတယ်။ဒါရှိရကျမဒါလုတ်ချင်တဲ့ကြီးရွယ်ချက်ကလေးကိုပြောသွားတာပါ။နည်းနည်းတော့ဟိုရှေ့မိသွားလာတော့မသိပါဘူးเนาะ။ဟိုရင်အချိန်နည်းနည်းယူမိရလို့ထင်ရင်အဲတောင်းပန်ပါတယ်အဲ့တော့သောသောကမော်ဒရေတာသမီးမေးသွားတယ်လို့ပေါ့နော် sustainability အရေးကြီးလားကိုကိုကိုပြန်မေးကြည့်ကြပါလို့အခုပို့ချမဲ့လူတွေရောတော့ပို့ချရတော့မဟုတ်ဘူးပေါ့နော်ဘူးတူတာမျှဝေမဲ့သူတွေရောဒီထဲမှာလာပြီးတော့မှငါတို့ပါရမလဲဒုမုံငါတို့လည်းတခုခုဝင်ပြီးပေးချင်တယ်
ซูเรลูเรยอเซนดาจิจาวาเยชีตีดันบูซูราเยจิบาลาเซนดาจิบาเนาะคณะอาลีเฉิงเบบีเซนดาจิบาจมารออาลองเตไดอซาตอกเดซาณีจาเดบาพิโลซาณีราเลซีจีเดซาซาริซาราโอเปียวเนียมะฮอกูเนาะอเนซงเนาะจมารอหาบาด้วยซาตองเนียเลซอรออัตถิยัตติโพด้วยซาตองเนียดีเนซาเรซอรามะเนผันกาตะเบกขาเพ้งน้วยกาซาติยาเพียงอัตถิมุอวิเทยวิสินนี่เลยสราดีโลลองชารีโปรดักต์ดิบาริโอมะซินซาบาเนโอปုံมันวิสินเนสราจมารุหาโกเยจัมมาเยด้วยยาติอุรุโอกากวยปี้หน่ายโบด้วยตะนี้อาภิญดาริอาลองซาราเวဖြစ်ဖြစ်วิฏฐาเวဖြစ်ဖြစ်อโมกาตะคู่อ่องมานีราเวဖြစ်ဖြစ်ดีเจ็ดดิอาลองหาบาโอยีเวบี้ลุ่นนี่จาราเลยจมารุเยอัตถิญยัตติยีอะด้วยอฉีคันบี้ลุ่นนี่จาราหมอล่ะมะเนผันกอัตตมะရှင်เจนอบูสุยิงอกုံยัดตั้นปลายหลูยาเรลีเอรี่รอโกอะโกถ่ายซินซ้ายเยนาวเยชีตีดั้นบูสุราต่วยนิบิเวอัตตရှင်ยัดตียาเมเอราดีดีนี่ปี้ยิงมะเนผันตะบักขายะนายเยนออัตต90 80 90 100เจนเจนมามาเนหนีเจนญาบอดาจองมะลุကိုယ့်ဘာကိုတဝူးချင်းစဉ်းစားရင်တောင်မှရေရှည်တည်တံ့ဖို့စားနေဝင့်နေအမိုးကအောင်မှနေထိုင်နေကြတယ်ဆိုတာတွေ့နေကြတာပဲအဲ့ဒီတော့ရေရှည်တည်တံ့ရေးဟာတဝူးတယောက်ချင်းမှလည်းအရေးပါတယ်ဆိုတာတွေ့ရမှာပါဒီလိုပါပဲစီးပွားရေးလုပ်ငန်းတွေလုပ်ကြရတယ်စီးပွားရေးလုပ်ငန်းတွေလုပ်ကြရတဲ့အခါမှာဘယ်သူမှတော့ဒီနေ့ပတ်စံထည့်ပြီးမနေ့ကကိုယ့်လုပ်ငန်းပြတ်တာတော့ငြင်းငြင်းရမှာမဟုတ်ပါဘူးเนาะအားလုံးဒီထဲမှာလုပ်ငန်းရှင်တွေပါကြမှာပါသူများဝန်ထမ်းလုပ်တာပဲဖြစ်ဖြစ်ကိုယ်ပိုင်လုပ်ငန်းလုပ်တာပဲဖြစ်ဖြစ်သေးသေးပဲဖြစ်ဖြစ်ကြီးကြီးပဲဖြစ်ဖြစ်เนาะ NGO မှာလုပ်တာပဲဖြစ်ဖြစ်အစိုးရဝန်ထမ်းပဲလုပ်တာပဲဖြစ်ဖြစ်လူတိုင်းလူတိုင်းဟာကိုယ့်အလုပ်ကိုရေရှည်တည်တံ့ခြင်းကြမှာဖြစ်ပါတယ်ဒီအတိုင်းပဲဒီတဲ့ပို့ပြီးတော့ချက်ပြောရင်လူဖွဲ့စည်းနိုင်ငံတော်ဒါတွေအားလုံးဟာရေရှည်တည်တံ့မှုအတွက်ဥတည်ပြီးတော့သွားနေကြမှာပဲဖြစ်ပါတယ် society ပဲဖြစ်ဖြစ်စောစောကပြောတဲ့ economy ပဲဖြစ်ဖြစ်လူသားတွေ ਨੇ ဖွဲ့စည်းထားတာပါဒါကြောင့်မလို့လူသားတယောက်ချင်းကရေရှည်တည်တံ့ခြင်းနဲ့ဆိုရင်စောစောတော့ကပြောခဲ့တဲ့ဒီအဖွဲ့အစည်းတွေပါတွေအားလုံးကလည်းဒီလူသားတွေ ਨੇ စုပေါင်းထားတာဖြစ်တဲ့အတွက်နေရတိုင်းရာရာတိုင်းကရေရှည်တည်တံ့ခြင်းမှာဖြစ်ပါတယ်။ဒါကအလုံးရဲ့ရည်ရွယ်ချက်လို့ကျွန်မထင်ပါတယ်။နော်။အဲ့ဒါကိုဟာလာလက်ခံသဘောတူကြလိမ့်မယ်လို့အဲယုံကြည်ပါတယ်ပေါ့နော်။အာဒီထဲမှာရှိနေတဲ့လူတွေက active participation လေးများလုပ်ချင်ကြတယ်ဆိုရင်တော့ကျွန်မရဲ့ဆိုလက်ခံရင်တော့အဲ့ဒီမှာလက်မလေးဖြစ်ဖြစ်သင်္ကေတလေးထောင်တက်ရင်ထောင်ပြလိုက်ပါလား။အဲ့ဒါဆိုရင်တော့အဲ active participation တစ်ချက်လောက်ဖြစ်တာပေါ့နော် thank you ပါရှင်ထောင်ပေးတဲ့လူတွေကျေးဇူးအများကြီးတင်ပါတယ်နော်ဘာဖြစ်လို့လဲဆိုရင်ပြင်းစရာကြီးလေနော်ဒီမှာအခု black day ကြည့်ပြီးတော့ကိုလေးယောက်ပဲမြင်ပြီးကျန်တာ black day ကြည့်ပြီးပြောနေရတော့နည်းနည်းဒီမှာစတင်ဒီမှာအများရန်ပြောတယ် black day မလုပ်ကြပါနဲ့ဘာဖြစ်လို့လဲဆိုတော့အပြန်အလှန် motivation လိုပါတယ်လို့เนาะတက်တက်ကြောကြောကြည်နေကြတာလားတက်တက်ကြောကြောနားထောင်နေကြတာလားဆိုတာရုပ်ကလေးတွေမြင်လိုက်တော့လေအဲ့ဒီတော့ရုပ်ကလေးတွေမပြချင်လဲနေပါစေလို့သင်္ကေတလေးတွေတော့ပြကြပါเนาะအဲဟုတ်ပါပြီဒါဆိုရင်တော်တော်များများဒီထဲမှာရှိနေတဲ့လူတွေကတော့ထောက်ခံကြတာတွေ့ပါတယ်ပေါ့เนาะဟိုစာတမိရှာနေပြီးတော့အဲ့ဒါနည်းနည်းဟိုဟာသူတို့ထောက်ခံတဲ့လူတွေဘလောက်များများလဲလို့နည်းနည်းတော့ကောက်လောက်တာပေါ့เนาะဒါစာရေးလောက်ကြတာပေါ့ငါတို့ဒီထဲမှာထိုင်ပြီးတော့ရေ sustainable ကိုလက်ခံကြသလားပေါ့เนาะအဲ့လိုကဲဟုတ်ပါပြီလူတော်တော်များများ sustainable ကိုလက်ခံကြပါတယ်ပေါ့เนาะအခုကျွန်မလက်ခံလိုက်တယ်ပေါ့เนาะအားလုံးကလည်းအဲထောက်ခံတာတွေတော်တော်များများလေးတွေးလိုက်တော့အားရှိပါတယ်ဒီဆက်ပြီးပြောဖို့အတွက်ပေါ့နော်က
แกเอาบาบีเยชีตีแดนเนี่ยบ่เนาะซาอาภิญบอกเลยเยชีตีแดนเนี่ยสร้าซอตรงอ่ะเราจมารัวลูกโลกจังบอกอ่ะบ่เนาะซาอีซาบอกไล่ลูกเนี่ยอ่ะเลยซาหลุเมียไล่ตาเนี่ยลั่นพี่รออกงลงปี้จ๋ามาเลยเนาะไอ้นี่ตัวจองคนโลอะคูลูกโลกจังไม่บอกจ๋าบ่เนาะดาใบแม้เลยโหเสี่ยมาสรอซาลีรอเนเนแท้บอกบ่ยาสิเยชีตีแดนเนี่ยสร้าพาเลยเนาะเยชีตีแดนเนี่ยซอตัวตะมิชาเลยมีเยชีตีแดนเนี่ยสร้าพาเลยปอเนาะอารมณ์เนาะตีจาปีดาขึ้นมาบาตีปีดาปอเมยเนาะเอออภิบาลสงถั่วมาปอเนาะเมยเนาะเยชีตีแดนเนี่ยสร้าพาเลยลูกกูเมยไล่เนาะอภิบาลสงถั่วมาปอเนาะအဲ့တော့အခုစတဲ့ငန်းလည်းမဟုတ်တဲ့အတွက်ကျွန်မပြောစရာရှိရလေးပဲရှေ့ဆက်ပါလိုက်ပါမယ်နော်ရေရှည်တည်တဲ့နေဆိုတဲ့ဟာကနော်စာရပြောမယ်ဆိုရင်တော့ကျွန်မတို့ကလက်ရှိမှာကိုယ့်ရဲ့ဘဝတွေကိုယ့်ရဲ့ society တွေကိုယ့်ရဲ့နိုင်ငံတွေကြီးကြီးကျယ်ကျယ်ပြောရရင်တော့ကမ္ဘာကြီးနဲ့ချီပြီးတော့တိုးတက်ဖွံ့ဖြိုးအောင်လုပ်ကြရမှာဖြစ်ပါတယ်ဘာကြောင့်တိုးတက်ဖွံ့ဖြိုးအောင်လုပ်ရမှာလဲလူတွေကတဆင့်နဲ့တဆင့်နှိမ့်တဲ့နှိမ့်နဲ့ဘဝမျိုးဘူးမှမလိုချင်ပါဘူးနော်အာလုံးလက်ခံကြမယ်ထင်ပါတယ်မြင့်တဲ့မြင့်နဲ့ဘဝမျိုးသာလိုချင်ကြတာပါအဲ့ဒီလိုလိုချင်တဲ့အတွက်ကြောင့်လေလူတွေအားလုံးဟာဘာတွေလုပ်နေကြလဲဆိုတော့အခုလိုပေါ့နော်အားတဲ့ချိန်လေးမှာအနားမြူရဲနဲ့ဝက်ဘနာတွေတက်ကြတယ်ပတ်စပ်နေပေးပြီးကြောင်းနေတက်ကြတယ်မစမပေးနိုင်တဲ့သူတွေကလည်းဘယ်ကဘယ်ကနေပြီးတော့မှကျမတို့ဒီပညာရက်တွေကိုလေ့လာလို့ရမလဲအခုခေတ်ကတော့လေ့လာစရာနေရာတွေအများကြီးရှိပါတယ်เนาะအဲ့ဒီလိုလေ့လာကြရပေါ့ဒါကတိုးတက်ခြင်းနဲ့ဆန္ဒကြောင့်လုပ်ကြရတယ်အလုပ်တွေဒီလိုလေ့လာပြီးရင်ကိုယ့်ရဲ့အလုပ်ကိုင်တွေပိုကောင်းအောင်ကြိုးစားကြပါတယ်အဲ့ဒီကနေဝင်ငွေတွေပိုကောင်းအောင်လုပ်ကြပါတယ်အဲ့ဒီကနေပြီးတော့မှကိုယ့်ရဲ့လူနေမှုအဆင့်အတန်းတွေပုံမြင့်တက်လာအောင်လုပ်ကြပါတယ်เนาะဟုတ်ပြီဒီအားတွေကိုလုပ်ရင်ဘောဂဗေဒဆရာမပီပီဘောဂဗေဒဘက်ကပြောရမှာပေါ့เนาะဓာရီရောက်ဖို့အတွက်ဆိုရင်တစ်ဖက်မှာဒီကုံစီတွေဝင်ဆောင်မှုတွေကိုယ်သုံးဆွဲဖို့ရဖို့ဆိုရင်တစ်ဖက်မှာဘာတွေလိုအပ်တယ်လဲဆိုတော့ဒီပစ္စည်းတွေကိုထုတ်လုပ်ဖို့အတွက်တယံစာတာတွေလိုအပ်တာဖြစ်ပါတယ်အဲ့ဒီသင်္ဆာတတွေအများစုကတော့ဘယ်ကနေရလဲဆိုရင်တဘာဝပဝင်းကျင်ကြီးကနေကျမတို့ရကြတာဖြစ်ပါတယ်เนาะမြေရေလေမီတခုမှကျမတို့ဒီဘာသာရေးကပြောရင်လဲဒီတဘော၄ခုလူမှလည်းဒီ၄ခုပဲကိုယ်တဘာဝပဝင်းကျင်မှလည်းဒီ၄ခုပဲကဘာကြီးမှလည်းဒီ၄ခုပဲဒါနဲ့ကင်းကွာပြီးတော့နေထိုင်တဲ့သူတွေဘယ်သူမှမရှိကြဘူးဆိုတဲ့ဥစ္စာကိုသိမှဖြစ်ပါတယ်။ဒါကြောင့်ဒီကနေရလာတဲ့တယံဇာတာများကိုသုံးဆွဲပြီးတဲ့အခါမှာလူတွေဟာစက္ကရိယာတွေတီထွင်ကြတယ်၊နီးပညာတွေတီထွင်ကြတယ်။စက္ကရိယာတို့နီးပညာတို့ဟာလူအဖန်တီးတဲ့ဟာတွေဖြစ်ပါတယ်။ဒါပေမဲ့အခြေခံကတော့တဘာဝပဝင်းကျင်ကိုမသုံးဆွဲဘဲနဲ့ဒီလူဖန်တီးတဲ့ capital ဆိုတာလည်းမဖြစ်နိုင်ပါဘူး။ဒါကြောင့်မလို့တဘာဝပါဝင်ခြင်းမြေကြီးတွေကတူဖော်ရင်ကဘာကြီးပေါ်ကသစ်ပင်တွေကိုသုံးဆွဲကြတယ်အခုနောက်ပိုင်းဆိုလို့ရှိရင်မြေကြီးတွေကတူဖော်ရတဲ့လောင်စာတွေဟာရှားပါလာတာဖြစ်တဲ့အတွက်နေအောင်ကြီးကလောင်စာတွေယူကြတယ်နောက်တစ်ခါကျရင်ရေထဲကနေဟိုက်ဒရိုအီလက်ထရစ်ပါဝါရေအားလျက်စစ်တွေယူကြတယ်လေကနေပြီးတော့မှရရှိတဲ့အင်နာဂျီတွေယူကြတယ်ဒီကနေပြီးတော့စက်ယုံလုပ်ယုံတွေလဲပတ်ကြတယ်။တခြားဝန်ဆောင်မှုလုပ်ငန်းတွေလုပ်ကိုင်ကြတာဖြစ်ပါတယ်။ဒါကြောင့်မလို့စောစောကပြောသလိုအသက်ရှင်ရပ်တည်ဖို့အတွက်လိုအပ်တဲ့ပစ္စည်းများကိုရရှိဖို့အတွက်သဘာဝပတ်ဝန်းကျင်နဲ့မကင်းကွာဘဲနဲ့တဦးတယောက်ချင်းဟာပတ်သက်နေပါတယ်။ဒီလိုပဲဒီတဦးတယောက်ချင်းအတွက်ဖြည့်ဆည်းပေးနေတဲ့စီးပွားရေးလုပ်ငန်းတွေဟာပတ်သက်နေပါတယ်။ Society ဟာပတ်သက်နေပါတယ်။ကဘာကြီးอ่ะပတ်သက်နေပါလေเนาะကြဲကြဲပြန့်ပြန့်ပြောမယ်ဟုတ်ပြီငါတို့ချမ်းသာခြင်းလေလူတိုင်းဟာအတ္တများပါလေအတ္တအတ္တအတ္တဒါပေမဲ့ကျမအတ္တကိုဖယ်လို့တော့မပြောချင်ပါဘူးเนาะအတ္တပရမြတ်တာစီကျမကဘာကြီးဟာ
มียมีดาดาตัวยิ่งอากาศสมาร์เนียร์ไรอ่ะเบลนส์เชฟฟูลัวร์ถ้าจำไม่รู้อาจารย์ปราตัวชายอ่ะถ้ามีอาจารย์ปราตัวเมย์สุริยะข้าจารอเป็นลูกปราตัวมาง่าเช่นตาเช่นเนี่ยง่าตัวเด็กเช่นเนี่ยง่าเย่ living standard มีเช่นเอริโรอะคูชีดมีฮารีติดเป็นติดดอกเข้าไปเลยชีชีดมีฮารีอารมณ์สยองเนี่ยพิจารณาไหมเอริยานี่เนี่ยมาอ่านยามอ่านนั่นสั่นลีนัยกาลาปัลลูสยองอยู่เล็บไปเลยที่อ่านทว่าลาเรพิสีเรโกต้องไล่สวยไล่เปลี่ยวไล่ปลาไล่ดาดีอัตตาอัตตาอัตตาဖြစ်သွားတယ်ဒီလိုတုံးလိုက်တဲ့အခါမှာကျမတို့တုံးဆွဲလိုက်တဲ့ resources တွေဟာပြန်ဖြစ်နိုင်တာလည်းရှိတယ်ပြန်မဖြစ်နိုင်တာလည်းရှိเนาะဘာသာရပ်နဲ့ပြောရင် renewable နဲ့ non renewable ဒီမှာတော့အားလုံးပညာရှင်အစ်စ်နေတော့ဖြစ်မှာပါဒါပေမဲ့ကျမတဘောကတော့မြန်မာတွေနဲ့မြန်မာတွေနဲ့စကားပြောတဲ့အခါမှာမြန်မာလိုပဲပြောကြရင်တော့โอ้ชิชินลินลินน้าเลยเลยมั้ยโหลจม่ายุ่งจริงเลยป่ะเนาะだเจ้าไม่รู้ตบาวะเตียนสาตะมาซ้อๆก็ပြောတယ်อะติเปลี่ยนผิดปอနိုင်ดิเตียนสาตะนี่ရှိနိုင်တယ်လို့อะติเปลี่ยนလဲမပေါ်ပေါက်နိုင်เนี่ยเตียนสาตะများလဲရှိပါတယ်ဥပမာติတော်ดิခုတ်လိုက်ရင်เปลี่ยนไซလို့ရတယ်ဒီလိုไซလို့ရတယ်ဆိုတာเปลี่ยนต้มผู้ဆိုတာတကယ်တမ်းတစ်လုံးတစ်လုံးကိုစနစ်တကျထားပြီးသုံးမယ်ဆိုတာဟာအနစ်40နဲ့အနစ်60ကြားမှာထားပြီးမှကျမတို့သုံးလို့ရမှာဖြစ်ပါတယ်အချိန်တစ်ခုလိုအပ်ပါတယ်နော်ဆိုတော့ပြောရဲ fossil fuel နော်လျုပ်ကျွင်းလောင်စာနော်လျုပ်ကျွင်းလောင်စာကနေရတယ်ကြောက်မီးသွေးဘာဝဓာတ်ငွေနော်ရေနံတို့ဒီစွိုင်းရင်တွေဟာကိုတိုးတက်ခြင်းနာနဲ့မတရားမတရားသုံးဆွဲသွားမယ်ဆိုလို့ရှိရင်ဘလို့ပဲဖြစ်ဖြစ်ကုန်ခန်းသွားနိုင်ပါလေเนาะအဲ့ဒီလိုကုန်ခန်းသွားတဲ့အခါမှာကိုယ်အတ္တအတွက်ကိုယ်သုံးတာเนาะဘယ်သူ့ကိုထိမလဲလူဟာကျမတို့တည်သွားရင်ကဘာကြီးမှတယောက်မှမကြံခဲ့တာမှမဟုတ်တာကိုယ်မွေးထားတဲ့သားရည်သမီးတွေတူရည်တူမတွေမိရည်မြစ်တွေကြံခဲ့ကြတယ်လေเนาะအဲ့ဒီတော့နောင်လာမဲ့မျိုးဆက် new generation ဟာဘာတွေသုံးဆွဲကြမှာလဲကျမတို့အခုအတ္တအတ္တအတ္တလို့လွတ်သွားရင် new generation ဟာဘာတွေသုံးဆွဲကြမှာလဲသေချာစဉ်းစားကြည့်ပါဒါကြောင့်မလို့ new generation သုံးဆွဲနိုင်ဖို့အတွက်ကိုယ့်ရဲ့တိုးတက်ရာတိုးတက်ကြောင်အတ္တကိုလည်းလွတ်တယ်လို့သူတို့အတွက်လည်းခြံသင့်ခြံကောင်းခြံရာတွေကိုခြံခဲ့ကြရပါမယ်သူတို့အတွက်ထိမ့်သိမ့်တင်တာတွေကိုထိမ့်သိမ့်ပေးခဲ့ရပါမယ်။သူတို့အတွက်အသစ်ပြန်လဲပေါ်ပေါက်အောင်လို့စီရင်ဖွင့်မျိုးအောင်လှုပ်ပေးတဲ့အရာတွေကိုလှုပ်ပေးရပါမယ်။ဒါမှလူပီတာတဲ့လူတွေဖြစ်မယ်လို့ကျမယုံကြည်ပါတယ်။ဒီဥစ္စာကရေရှည်တည်တံ့ရေးကိုကျမအားလုံးနားလည်အောင်ပြောလိုက်တာပါ။စာနဲ့ဆိုရင်တော့ तू ကကိုယ့်ရဲ့ကောင်းကျိုးအတွက်လှုပ်ပါသောတော်လေနောင်လာမဲ့မျိုးဆက်အတွက်မကြံရစ်စေဘဲနဲ့နောင်လာမဲ့မျိုးဆက်ရဲ့ပစ္စည်းများကိုသုံးဆွဲပြီးတော့ကုန်ခန်းအောင်သုံးဆွဲပြီးတော့မလုတ်သင့်ပါဘူးဆိုတဲ့ဟာမျိုးပြောပါတယ်နော်အဲ့တော့ဒါဆိုရင်စက်သိန်းလေးပဲကိုပဲကျွန်မပြောတာနည်းနည်းကြာသွားပြီလားမသိပါဘူးနော်အဲ့ဒီအတွက်ကြောင့်မလို့နော်ရှေ့ဆက်ပြီးတော့သူ့ရဲ့စကုပ်နဲ့ပတ်သက်ပြီးတော့အနှဲငယ်လေးပဲပြောပါမယ်သူစကုပ်ကတော့ကြဲကြဲပြန့်ပြန့်ကျမတို့ကြည့်မယ်ဆိုလို့ရှိရင်လူမှုရေးအကြောင်းကိုလည်းကျမတို့ကကြည့်ရမှာဖြစ်တယ်။စီးပွားရေးမှာလည်းရေရှည်တည်တံ့အောင်ကြည့်ရမှာဖြစ်တယ်။နောက်တစ်ခုကကြလို့ရှိရင်လည်းစောစောကပြောခဲ့တယ်။တဘာဝပတ်ဝန်းကျင်ကိုလည်းထိမ့်သိမ်းရမှာဖြစ်တယ်။ဒီသုံးခုဟာဘက်ညီအောင်ကျမတို့ဆောင်ရွက်သွားရမှာဖြစ်ပါတယ်။ဒီအောင်ဆောင်ရွက်ဖို့အတွက်အဓိကလှုပ်ဆောင်ရမယ့်ဟာတွေဘသူလဲဆိုရင်အခုပြောနေတဲ့သူနားထောင်နေတဲ့သူကံနဲ့ကဘာကြီးပေါ်မှာရှိနေတဲ့လူသားတွေအဲ့ဒီလူသားတွေပဲဖြစ်ကြပါတယ်ဒါကကျွန်မစကုပ်ကိုအကျဉ်းမြပြောသွားဖြစ်ပါတယ်ရှေ့ဆက်ပြီးတဲ့အခါကျတော့ကံနဲ့ဆရာသိန်းဆိုးတို့ဆရာတို့ဟာနေပြီးတော့ဆက်လက်ပြီးတော့အဲကျန်တဲ့အကြောင်းအရာတွေကို
ตียมปะตั๋วบาเมสร้าวเปียวจายเนเจม้าเยสกาอูติมาดีกองชุบไปอ่าโอเคบาดิเชนที่บ่เนาะ subject นี่บา development เนี่ย subject นี่มา environment อาจารย์บ่เนาะดิมีมาโลเลเลเตจาชิมปะวาเรบ่เนาะสรุปดิเสียตั้งซูเนี่ยเสียกูเอาเนี่ยนะกูไม่ไปขอกันมาติเชยเซสชั่นติเชยပြောว่าไอ้เจ้าอันนี้กูปะเนาะดิญาม่าแหละปะเนาะดิหมั่นมีตะละปะเนาะดิ key point นี่ดิกูอู้ชုံးပြီးတော့ญาม่าหัวเปลี่ยนเปลี่ยนไปแล้วเต็มยัดไปว่ามาရှင်ปรมาณุติเชยပြောတာကတော့ဒီတင်ယူတင်တင်ကြာနဲ့တင်ယူတာပေါ့เนาะဆိုတော့အဲ့အရာတွေနဲ့ပတ်သက်ပြီးညီမတွေထောက်ခံခြင်းနဲ့ဘာလို့လဲဆိုတော့ဟိုအခုဆိုလို့ရှိရင် younger generation ပေါ့เนาะလူငယ်တွေကလူကြီးတွေအတစ်ဆင့်ပြန်ပြီးတော့တင်ယူနေရတယ်ပေါ့เนาะသူတို့တင်ယူတဲ့အကြောင်းသူတို့တင်ယူတဲ့အကြောင်းအရာတွေတချိန်ကြာလို့ရှိရင်နောက်လူငယ်တွေဖြစ်လာမယ်နောက်တစ်ခုကကျတော့ဒီလူဟာပေါ့เนาะကလေးတွေအတွက်နောက်တစ်ခုကကျတော့ဒီ next generation တွေအတွက်ပေါ့เนาะဒီမျှဝေပေးဖို့အတွက်တင်ယူနေရဖြစ်တယ်ဆိုတော့ကိုကြီးပဲတင်လာမယ်နောက်တစ်ခုကကျတော့ကိုကြီးပဲတည်နေမယ်ဆိုလို့ရှင်တည်တဲ့အခါမှာကိုနောက်ပဲဒီအသိပညာကြီးပါအောင်มาပဲပေါ့เนาะဆိုတော့ဒီတယောက်နဲ့တယောက်ပေါ့နော်ဒီတယောက်နဲ့တယောက်တစ်ဆင့်တစ်ဆင့်ဟာပေါ့နော်ဒီကိုတည်ရဲ့ knowledge ကိုပြန်ပြီးတော့ sharing လုပ်ပေးရမယ်လေ့လာရမယ်ပေါ့နော်ဆိုတော့ဒီလိုမျိုး talk လေးလုပ်ချင်ရပြင်ဆိုလို့ရှင်ရှင်အာဒီမှာလာနောက်ထောင်နေတဲ့သူအာအယောက်40ကျော်ရှိရပေါ့နော်အယောက်40ကျော်ဆိုလို့ရှင်ရှင်လည်းပို့ပြီးတော့ပေါ့နော်ဒီတယောက်ကနှစ်ပေါင်းကြာဟာပေါ့နော်နှစ်ရှိလာများပေါ့လေ့လာတင်လာတဲ့အရာတွေကိုတစ်ချိန်ထဲမှာဒီ2နာရီဆိုလဲ2နာရီ3နာရီဆိုလဲ3နာရီအချိန်အတွင်းမှာပေါ့နော်ဒါအတူချုံလေးသိပါမယ်အဲ့ရနေတစ်ဆင့်ဒီအခုတင်လိုက်တဲ့ knowledge တွေဘယ်လိုပြန်ပြီးတော့ပေါ့နော်လက်တွေ့ဘက်မှာဘယ်လိုပြန်ပြီးတော့အသုံးပြုမလဲအသုံးချမလဲဒီဟိုပါပေါ့နော်ဒီ human တက်ချင်းတူတဲ့ရည်ရွယ်ချက်ချင်းတူတဲ့လူငယ်တွေဘယ်လိုမျိုးပေါ့နော်ပြန်လဲပြီးဖြန့်ဝင်မလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီဆက်လက်ပြီးတော့ပေါ့နော်အာဒီ plan planning လုပ်သွားလို့ရတယ်ဆက်လက်ပြီးတော့ season သွားလို့ရတယ်ဆက်လက်ပြီးတော့အမြောက်ရေးသွားဖို့အတွက်ပေါ့နော်ဒီပို့ပြီးတော့ပေါ့နော်ဒီအင်အားတစ်ခုဖြစ်စေရပေါ့နော်အာပြီးတော့နောက်တစ်ခုကကျတော့ဒီ share sustainability ပေါ့ဒီရေရှည်တည်တဲ့ခံမြင်းနဲ့ပတ်သက်ပြီးတော့ဒီမြန်မာလိုအတိတ်ပဲရောနောက်တစ်ခုကကျတော့ရေရှည်တည်တဲ့ခံမြင်းမှုစကားကိုပေါ်လူရဲ့လက်ခံကြတာဆိုတော့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ရပေါ့နော်ဆိုတော့မြန်မာတို့က sustainable development ဆိုတာအခုနောက်ပိုင်း trend တစ်ခုအနေနဲ့ပြောနေတာပေါ့နော် sustainable ဖြစ်လားမဖြစ်ဘူးလား trend အနေနဲ့ပြောဒါပေမဲ့အဲ့ trend ကိုလူတွေကနောက်ကိုပဲလိုက်နေကြတာဒီဟာကိုကလက်ခံလားမလက်ခံလားဆိုတော့ကိုယ့်ကိုပြန်ပြီးမမေးကြည့်မိဘူးပေါ့နော်အဲဆိုတော့ sustainability ဆိုတာအခုအလုပ်ငန်းခွင်မှာလည်းညီမတို့အမြဲတမ်းကြားနေရဒီလောကနဲ့ environment နဲ့ပတ်သက်တဲ့လူတွေတော်တော်များဒီ sustainability ဆိုတဲ့စကားကိုမကြားချင်ပါအဆုံးပေါ့နော်နေ့တိုင်းနေ့ပါကြားနေရဒါပေမဲ့ဒီ concept ကိုကိုကလက်ခံလားကိုကတော့ဒီ sustainable ဖြစ်ဒီနောက်တိုင်းအတွက်ပေါ့နော်ဒီရေရှည်တည်တဲ့ခံမြင်ရဲ့ပုံဝင်ခြင်းတစ်ခုပေါ်ဆောင်နေရလားဆိုတဲ့အရာလေးကိုအဲကျွန်တော်တို့ကိုယ်တိုင်ပြန်မေးဖို့မိနေကြရပေါ့နော်ဆိုတော့အဲ့အရာနဲ့ပတ်သက်ပြီးတစ်ချက်ကအာပေါ့နော်တော်တော်လေးပေါ့နော်ဒီဥပမာရင်းနဲ့ပတ်သက်ပြီးရရှင်းပြပါရဲအတားနဲ့ပရာဟိတာကဘယ်လိုမျိုးပေါ့နော်အရှင်တွဲပြီးလှုပ်ဆောင်ဒီကဟာပေါ့နော်မွေးတယ်ကြီးပြင်းလာတယ်ကို့ဘဝအတွက်ပေါ့နော်တူတက်ဖို့ကြီးပွားဖို့လုပ်တယ်ဒါမှမဟုတ်ကို့သေလို့ရှင်လို့ရှင်ရောကို့နောက်ကိုပါမယ့်အရာတွေကိုတေချာမစဉ်းစားမိပဲနဲ့ဒီလက်တွေ့မှာလက်တွေ့မြင်နေရတဲ့အရာတွေပေါ့နော်လက်တွေ့မြင်နေရတဲ့ပိုင်ဆံမှုတွေပေါ်မှာပဲလူတွေကပို့ပြီးတော့အာရုံစိုက်ကြတာမျိုးတွေတွေ့ရတယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးရောလေဒီချက်ကအများကြီးရှင်းပြပေးပါပါတယ်ရှင်ဆိုတော့ဒီတိုးတက်ခြင်းနဲ့ပေါ့နော်ဒီ environment and development ဆိုတာအမြဲတမ်းရှင်တွဲနေရဲ့ဟာပေါ့နော်ပြဿနာတစ်ခုပေါ့နော်တိုးတက်ခြင်းနဲ့ဆိုလို့ရှင်ရှင်တဘာပုံဝင်ခြင်းအရင်းမြစ်က sacrifice လုပ်ရတယ်ဟာပေါ့နော်ဒီသူတို့ကဒီအခုမြို့မာနေတဲ့လူတွေဒါမှမဟုတ်ရှင်လို့ရှင်လည်းဒီတိုးတက်နေရဲ့ပေါ့နော်တဲ့လူကြီးကိုကျွေးမွေးဖို့အတွက်ဆိုရှင်သူတို့ကဒီတဘာပုံဝင်ခြင်းအရင်းမြစ်တွေကိုပို့ပြီးတော့သုံးဆွဲလာကြရဲ့ပေါ့နော်သုံးဆွဲလာတဲ့အခါမှာလည်းဒီဘက်ကတော့ဖွံ့ဖြိုးနေရဲ့ဒါပေမဲ့ဒီတစ်ဖက်ကတော့တဘာပုံဝင်ခြင်းကတဖြည်းဖြည်းရှုံရင်းလာတာမျိုးတွေနဲ့ကြုံရဲ့ပေါ့နော်အဲဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းအများကြီးဆွေးနွေးခဲ့ပါရှင်အဲဆိုတော့ဒီလူသားအခွင့်အရေးတစ်ခုတိုးတက်ဖို့ဆိုလို့ရှင်ရှင်တော့ဒါတစ်ခုတိုးတက်ခြင်းတော့တစ်ခုကတော့ပေးဆက်ရမယ်ဆိုပေမဲ့လည်းအာဒီညီမတို့ကဒီလူတွေဆိုတာကအသိဉာဏ်ရှိဆုံးလူတွေဖြစ်တယ်အသိဉာဏ်ရှိဆုံး species ပေါ့နော်ဒီမျိုးစိတ်တစ်ခုဖြစ်တယ်ဆိုရအတွက်ကြောင့်ဘလို့မျိုးပေါ့နော်ညံနဲ့ရှင်ပြီးတော့ဒီတဘာပုံဝင်ခြင်းအရင်းမြစ်တွေကိုဘလို့မျိုးပေါ့နော် sustainable ဖြစ်အောင်နောက်သားတွေတက်ရရှိကြံခဲ့အောင်ပေါ့နော်ရရှိအသုံးပြုလို့ရအောင်ဘလို့မျိုးအာဒီတုံးဆွဲကြမလဲတုံးဆွဲနိုင်မလဲဆိုတဲ့အကြောင်းအလေးပါထည့်သွင်းပြီးတော့ဒီချက်ဆွေးနွေးပြီးပါဖြစ်ပါရှင့်အဲဆိုတော့ဒီချက်နဲ့ဒီချက်ကိုလည်းကျေးဇူးတေးစုအများကြီးတင်ပါတယ်ဒီ talk မှာဒီ talk ကနေပြီးတော့ပေါ့နော်အများကြီးစဉ်းစားစရာလေးအများကြီးရပါတယ်ပေါ့နော်အဲဆိုတော့ဒီညီမတို့အခုတော်တော်စရာညီမတို့ဆုံတော့ပေါ့နော် photo session